ရှလာကျွန်တော်အခုပြင်ဆင်မှမြောက်စွာပါဖြစ်တဲ့ဟာဒတ်တူလ်ဟာရဒီအလ္လာဟ်တာလာအန်ဟူတခင်ကြီးရဲ့အကြောင်းကိုကျွန်တော်အခုတင်ပြသွားမှာဖြစ်ပါလေးစားတဲ့မိတ်ဆွေညီနောင်များခင်ဗျာဟာဒတ်တူလ်ဟာရဒီအလ္လာဟ်တာလာအန်ဟူတခင်ဟာဟာဒတ်အဘူဘကာဆစ်ဒီကရဒီအလ္လာဟ်တာလာအန်ဟူတခင်နဲ့မြို့နယ်စုတစုတည်းရပဲဖြစ်ဟာဒတ်တူလ်ဟာတခင်ဟာအင်တန်ငယ်ငယ်ရွယ်ရွယ်မှာပဲအင်တန်အစောပိုင်းမှာပဲအစ္စလာမ်သာသနာကိုလက်ခံခဲ့ဟာဇတ်တူလ်ဟာတခင်အစ္စလာမ်သာသနာကိုလက်ခံခဲ့တဲ့ဖြစ်ရာအားလည်းပဲအင်မတန်အံ့ဩစရာကောင်းဟာဇတ်တူလ်ဟာတခင်ဟာလူငယ်တစ်ယောက်ဖြစ်တယ်။နော်ကူတန်ရောင်းဝယ်ရေးလုပ်နေတဲ့သူတစ်ယောက်ဖြစ်။တရားဟာဇတ်တူလ်ဟာတခင်ကူတန်ရောင်းဝယ်ရေးကိစ္စနဲ့ဘဆရာမြို့ကိုသွားတယ်။သွားတဲ့အခါဘဆရာမြို့ကိုသွားနေတဲ့လမ်းမှာပဲ charge တစ်ခုအရှိကနေပြီးတော့ဖြတ်သွားတော့အဲ့ဒီ charge ကနေပါဒရီတစ်ယောက်ကလှမ်းပြီးတော့អော်ခေါ်တယ်ဟေးလူလင်လေးနော်အတင်ပင်မြို့ကလည်းအဲ့ဒီခါတူလ်ဟာတခင်ကပြောတယ်ကျွန်တော်မက္ကာကပါအဲ့ဒီခါဒီပါဒရီကပြောတယ်နော်မက္ကာမှာနောက်ဆုံးနဗီပေါ်နေပြီလားတူလ်ဟာတခင်ကစဉ်းစားပြီးပြန်အဖြေပေးတယ်ကျွန်တော်ဘာမှမသိသေးဘူးနော်ကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးဘာမှမကြားမိသေးဘူးအဲ့ဒီခါဒီပါဒရီကပြောတယ်နော်ဒီအချိန်ဟာနောက်ဆုံးနဗီပေါ်ရမယ့်အချိန်ဖြစ်နေပြီဒီလဟာနောက်ဆုံးနဗီနဗူဝတ်ရမယ်လားနော်ငါတို့ရဲ့ကျမ်းဂန်မှာပါထားတယ်ဒီလနောက်ဆုံးနဗီနဗူဝတ်ကြီးရမယ်။နော်အဲ့ဒီလိုပြောတော့တူလ်ဟာတခင်ကမိတယ်နောက်ဆုံးနဗီဟာဘယ်သူလဲ။အဲ့ဒီခါဒီပါဒရီကပြောတယ်နောက်ဆုံးနဗီဟာအာမတ်ဆိုတဲ့နာမည်။သူ့ရဲ့ဖခင်ရဲ့နာမည်ဟာအဗ်ဒူလာဖြစ်။သူ့ရဲ့အဖိုးရဲ့နာမည်ဟာအဗ်ဒူလ်မူတလစ်ဖြစ်။နော်အဲ့ဒီလိုပြောတော့တူလ်ဟာတခင်ကဒီပါဒရီကိုပြောတယ်ကျွန်တော်အခုဒီခီးကနေအပြန်မက္ကာကိုရောက်ရင်နောက်ဆုံးနဗီနဲ့ပတ်သက်ပြီးကျွန်တော်စုံစမ်းမယ်။အရင်ုံနဲ့တူလ်ဟာတခင်မက္ကာကိုပြန်ရောက်လာတယ်။ပြန်ရောက်လာတဲ့အခါတူလ်ဟာတခင်ဟာမိမိရဲ့ဆွေမျိုးသားချင်းတွေထဲမှာအရင်းအနှီးဆုံးဖြစ်တဲ့အဘူဘကာဆစ်ဒီကတခင်ကိုတွားပြီးမိတယ်။တော့ဒီလိုလိုပဲလမ်းခီးမှာဒီလိုပါတရီတယောက်နဲ့တွေ့ခဲ့သူကဒီစကားတွေပြောတယ်။အဲ့ဒီလိုပြောတော့အဘူဘကာဆစ်ဒီကတခင်ကပြောတယ်။အဲ့ဒီပါတရီပြောလိုက်တဲ့စကားလုံးဝအမှန်ပဲ။အခုနောက်ဆုံးနဗီပေါ်နေပြီးငါကိုယ်တိုင်အီမန်ယူပြီးသွားပြီးအဲ့ဒီလိုလဲပြောတူလ်ဟာတခင်ကတောင်းဆိုတဲ့အဘူဘကာဒါဆိုရင်ကျွန်တော်ကိုလည်းပဲနောက်ဆုံးနဗီစီခေါ်သွားအဲ့ဒီခါအဘူဘကာတခင်ကကောင်းပြီးခေါ်သွားမှာပေါ့နော်တောင်းရမကြီးရဲ့အရှိရောက်ရင်မင်းကြုံခဲ့ရတဲ့ဒီဖြစ်ရကိုပါပြောပြအဲ့ဒီလိုနဲ့တူလ်ဟာတခင်တောင်းရမဆလလောအလိုင်ဆမ်စီရောက်လာတဲ့ရောက်လာပြီးတော့ပြောပြတယ်ဒီလိုပဲလမ်းခီးမှာနဆရာနီပါဒရီတယောက်နဲ့ကြုံခဲ့တယ်အဲ့ဒီပါဒရီကဒီလိုပြောလိုက်တယ်အဲ့ဒီအကြောင်းကနေမက္ကာမှာလာပြီးစုံစမ်းရင်းနဲ့တမန်တော်မြတ်ကြီးနဲ့အခုတွေ့ဆုံခွင့်ရသွားပြီဆိုတဲ့အကြောင်းပြောပြတော့တမန်တော်မြတ်ကြီးဆလောဆမ်အင်တမောက်ကိုပဲဝမ်းသာကြည်လူသွားတယ်အင်တနှိမ့်ချိုက်သွားတယ်နှိမ့်ချိုက်ပြီးတော့တမန်တော်အမိတ်ရှိတဲ့အူတလ်ဟာအခုအီမန်ယူပါလားအခုအစ္စလာမ်သာသနာရေးကိုဝင်ပါလားအဲ့ဒီအခါတောလ်ဟာတခင်ကရှောက်ထားတယ်ကိုတော့ကျွန်တော်အဲ့ဒီအတော့ပဲကျွန်တော်လာတာကျွန်တော်အီမန်ယူဖို့အစဉ်သစ်ပဲအဲ့ဒီလိုနဲ့တောလ်ဟာတခင်အီမန်ယူလိုက်တယ်ကလီမာဖတ်လိုက်တယ်လေးစားတဲ့မိစင်းနောင်များခင်ဗျာဒီတော့တူလ်ဟာတခင်အီမန်ယူလိုက်တဲ့တရင်ကြတော့တူလ်ဟာတခင်ရဲ့မိခင်ကတိတ်ဆိတ်ဆိုးတာမိခင်ကတကယ်အင်မတန်ကြမ်းတမ်းတဲ့အမျိုးသမီးတယောက်ဖြစ်အဲ့ဒီလိုနဲ့တူလ်ဟာတခင်ရဲ့မိခင်ကဘာလုပ်လဲဆိုတော့နော်တူလ်ဟာတခင်ကိုနော်ခန္ဓာကိုယ်ကိုလည်းကျိုးတွေနဲ့တုပ်လေပင်ကိုလည်းကျိုးနဲ့ဆွဲဆွဲပြီးတော့ဆာဖာနဲ့မရဝါတောင်ကြားမှာတူလ်ဟာတခင်ကိုအဲ့ဒီလိုတရွတ်တိုက်တရွတ်တိုက်တရွတ်တိုက်ဆွဲသွားဒီတော့လူတွေကမြင်တယ်ပါဖီလိုကိုရဲ့တားဖြစ်တဲ့သူကိုတလောက်ရရဆက်ဆက်အဖြစ်ပေးနေတာလေအဲ့ဒီအခါနော်ဒီအမျိုးသမီးကပြန်ဖြေတယ်နော်ဒီသားပေါ့သူဟာငါတို့ရဲ့ကိုးကွယ်တဲ့အရာတွေကိုစွန့်ပြီးတော့အခုနော်ဘာသာအစ်စ်ဘက်ကိုသူပြောင်းသွားတယ်အဲ့ဒီအတွက်သူ့ကိုငါအပြစ်ပေးနေတာလေးစားအတန်မိတ်ဆွေနီးနောင်များခင်ဗျာနော်ဆွာဘာတိုင်းဆွာဘာတိုင်းဟာအီမန်ယူပြီးတဲ့နောက်ပိုင်းမှာအင်မတန်ကြမ်းတမ်းတဲ့ဒုက္ခတွေကိုခံခဲ့ရတို့ပေမဲ့ဆွာဘာတွေနော်ဘတော်မှနောက်ချောင်းပြန်မလှည့်ခဲ့ဘူးအဲ့ဒီဒုက္ခတွေကိုငြင်းဆိုင်ရင်းနဲ့ပဲအီမန်အပေါ်မှာယက်တည်ခဲ့တယ်လေးစားအတန်မိတ်ဆွေနီးနောင်များခင်ဗျာတောလ်ဟာတခင်ဟာအင်မတန်နူးညံ့တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ဘလောက်တောင်နူးညံ့လဲဆိုရင်ဖြစ်ရတစ်ခုလားရှိတယ်တောလ်ဟာတခင်ကတရက်ဆွာဘာတွေကိုနမတ်စတေနမတ်စတေပြီးွားတဲ့အခါကျတော့ဆလမ်လှည့်ပြီးတော့အနောက်ကိုလှည့်ပြီးနေတယ်နော်ကျွန်တော်ကိုခင်ဗျားတို့အားလုံးကျေနပ်ကြလားဒီတော့အနောက်ကမုတ်တဒီတွေကပြောတယ်ကျေနပ်တာပေါ့ဒါနဲ့ခင်ဗျားကဘာဖြစ်လို့နေတာလဲအဲ့ဒီအခါတူလ်ဟာတခင်ကပြောပြတယ်ကျွန်တ
ျွန်တော်တမန်တော်မြတ်ကြီးဆလ္လာအလัยဟ်ဆမ်စီကကြားခဲ့တယ်။နော်မုတ်တဒီကအီမမ်ကိုမကြည့်ပြုဘူးဆိုရင်အဲ့ဒီအီမမ်တင်တဲ့အနောက်မှာလိုက်ဖတ်တဲ့မုတ်တဒီရဲ့နမတ်လည်းမပိုင်ဘူး။လေးစားအတက်မိတ်ဆွေညီနောင်များခင်ဗျာဒါကြောင့်ကျွန်တော်ဆလမ်လှည့်ပြီးတော့စိုးရိမ်နေငါ့ကိုမြမကြည့်ပြုတဲ့သူအနောက်မှာရှိမလား။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်နှမ်းပြီးမိတာ။နော်ကျွန်တော်ကိုအားလုံးချိန်တတ်ကြလား။ကြည့်ပြုကြလား။တော်လာတဲ့ခင်ဗျာအင်မတန်ကြွေဝတဲ့ဆွာဘာတစ်ပါးဖြစ်နော်အင်မတန်ကြွေဝနော်ဘလောက်တောင်ကြွေဝလဲဆိုလို့ရှင်တော်လာတဲ့ခင်ဟာတရက်နော်ဒီဟမ်တသိန်းကိုဆဒကာလုပ်နေတာဒီဟမ်တသိန်းကိုဆဒကာလုပ်နေတဲ့တထိုင်လေးတချီလေးမှာဒါပေမဲ့သူ့ရဲ့ဇနီးကပြောပြတယ်အဲ့ဒီအချိန်မှာပဲသူဝစ်ထားတဲ့အင်ဂျီပေါက်ပြေးနေလို့ကျွန်မဖားပြီးနေရတယ်မိမိရဲ့ခန္ဓာကိုယ်တော့ ficken မရှိနော်ဒီဟမ်တသိန်းဆိုတာအင်မတန်များတဲ့ပမာဏအဲ့ဒီလောက်ပမာဏကိုလူတန်းနေတယ်မိမိရဲ့အင်ဂျီအတွက်နည်းနည်းမှမစင်တော့တရက်တလားသခင်ဟာမြေကြီးတွေတော်တော်များများပိုက်နော်မြေပိုင်ရှင်တယောက်ဖြစ်တလားသခင်ဟာမြေတပတ်ကိုဟာဒတ်ဥစမန်ကိုဒီဟမ်ခွန်တဲ့နေရောင်းလိုက်ဟာဒတ်ဥစမန်ပြောပြတယ်ကျွန်တော်ဒီလိုအန်အိုးစရာတွေးလိုက်ရတယ်သူဟာကျွန်တော်စီကအဲ့ဒီမြေတန်ဖို့ဒီဟမ်ခွန်တဲ့ကိုရတော့ချက်ချင်းတထိုင်ထဲမှာပဲအဲ့ဒီခွန်တဲ့ကိုစင်ရသားတွေကိုဝေပေးလိုက်တယ်လေးစားအတွက်မိတ်ဆွေနေနောင်များခင်ဗျာတကြောက်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟ်ဆလမ်ပူရင်ကတောလ်ဟာတခင်ကိုအတိအမှတ်ပြုတယ်တောလ်ဟာကိုရက်ရောမှုအလတ်ပကံကြီးချင်းမြတ်ထားတာတောလ်ဟာကိုတလောက်ရက်ရောမှုအလရှင်မတ်တခင်ရဲ့ပကံကြီးချင်းမြတ်ထားတာဆိုပြီးတော့နော်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟ်ဆလမ်ကိုအတိအမှတ်ပြုတယ်စကားပြောခဲ့တယ်နော်ဒီတိုင်းမှာဟဇရတ်တောလ်ဟာတခင်နော်ဟဇရတ်တောလ်ဟာတခင်ရဲ့အာဒတ်ပဲအလိအကျင့်ပဲပစံဒီကိုအိမ်မှာထားပြီးမနေတော့ဇနီးဖြစ်တဲ့သူကပြောပြတရဟဇတ်တလဟာတခင်ကြီးတကွရောင်းလိုက်ပစံဒီအများကြီးရလာအဲ့ဒီပစံအများကြီးကိုအိမ်မှာထားထားအဲ့ဒီနေ့ညတလဟာတခင်တညလုံးမအိတ်နော်ဇနီးကမေးတယ်ဘာဖြစ်လို့မအိတ်တာလဲဒါတော့များတဲ့ပစံဒီကိုဒီတိုင်းထားပြီးငါအိတ်မပြောဘူးမတော်တဆငါများပြေလွန်သွားရင်အဲ့ဒီပစံဒီနဲ့ပတ်သက်တဲ့ဟိဆာကီတာငါအလတ်ကိုပေးရမယ်အဲ့ဒီလိုနဲ့မနက်မူးလေးနာနဲ့မနက်နေထွက်လာတာနဲ့ချက်ချင်းအဲ့ဒီပစံဒီကိုယူပြီးဆော့ကာလုလိုက်တယ်ဟဇရတ်တလဟာရဒီအလ္လာဟူတာလာအန်နုတခင်နော်အခုစစ်ပွဲမှာတမန်တော်မြတ်ကြီးဆလ္လာအလัยဟ်ဆမ်ရဲ့ရှေ့မှောက်ကနေနော်တမန်တော်ကိုနော်အင်မတန်မကာကွယ်ပေးခဲ့တဲ့ဆဟာဘာတစ်ပါးဖြစ်နော်အိုးစစ်ပွဲမှာတမန်တော်မဆလ္လာလာဟူအလัยဟ်ဆလမ်ရဲ့ထိတ်တဲ့မူရှရစ်တွေဟာတမန်တော်ကိုမျှတင်နေပြစ်ခဲ့နော်တမန်တော်မဆလ္လာလာဟူဆလမ်ရဲ့မျက်နှာချင်းဆိုင်ကိုလာပြီးတော့မူရှရစ်တွေရဲ့မျှတွေဟာဇက်တိုက်ဆိုသလိုတမန်တော်ကိုပြစ်ခဲ့ဒီတော့တလဟာတခင်ဟာတမန်တော်မြတ်ကြီးဆလ္လာလာဟူဆလမ်ရဲ့အရှိမမတည့်ရပြီးတော့အဲ့ဒီမူရှရစ်တွေရဲ့မျှတံတွေကိုနော်ကာကွယ်ပေးခဲ့တယ်ဘလို့ကာကွယ်ပေးတာလဲမြားတွေလာတဲ့ဘက်ကိုမိမိခန္ဓာကိုယ်ကိုဒိုင်းတက်ွယ်ပြုတ်လုပြီးတော့ကာကွယ်ပေးခဲ့တာနော်တလဟာတခင်ကာကွယ်တဲ့ပုံကိုနော်ဟာဇတ်အဘူဘကာဆစ်ဒီကတခင်ပြောပြတယ်သူဟာမြားတံလေးလာရင်ဒီလိုလက်နဲ့အဲ့ဒီလိုမြားတံလေးကိုနော်ဖန်ဖန်ပြီးတော့တမန်တော်ကိုမထိအောင်သူကာကွယ်ပေးခဲ့တယ်ကျွန်တော်တို့စဉ်းစားကြည့်နော်မြားဆိုတာလက်နဲ့ကာလိုက်ရင်လက်ကိုစိုက်သွားမှာပဲအဲ့ဒီဝေဒနာဘလောက်ခံစားရနော်တို့ပြင်မဲ့တမန်တော်ကိုဒီမြားမထိသွားအောင်ဆိုပြီးဟာဇတ်တလဟာဟာမိမိရဲ့လက်တွေနဲ့ကာမယ်မရရင်မိမိရဲ့ခန္ဓာကိုယ်နဲ့ကာမယ်နောက်ဆုံးခန္ဓာကိုယ်မှာမြားတွေဆိုင်ရင်လည်းဟာဇတ်တလဟာတခင်ပြုတ်ကျသွားတယ်ဟာဇတ်တလဟာတခင်တရိမိသွားတယ်ဟာဇတ်အဘူဘကာဆစ်ဒီကတခင်တင်ပြတယ်နော်တလဟာတခင်တရိမိသွားတော့ကျွန်တော်သူ့ကိုကုသဖို့အတွက်သူ့ကိုတရိရနာအောင်ပြန်လုပ်ဖို့အတွက်ကျွန်တော်သူ့အနာမှာလေးခဲ့နော်သူ့ကိုကျွန်တော်တရိရအောင်လုပ်ပေးခဲ့သူ့ရဲ့ခန္ဓာကိုယ်မှာစိုက်နေတဲ့မြားတွေကိုဆွေးထုတ်ပေးခဲ့အဲ့ဒီအချိန်ကျွန်တော်ယီကြည့်တယ်တဲ့သူ့ခန္ဓာကိုယ်မှာ80ခန့်မနေတန်ရတန်ကျပ်တည်ရှိနေတယ်မြားထိထားတဲ့တန်ရတန်ကျပ်အချက်80ခန့်မနေရှိနေတယ်အဲ့ဒါကြောင့်မလို့ဟာဇတ်အဘူဘကာဆစ်ဒီကရဒီအလ္လာဟ်တာလာအန်ဟူတကင်ကတင်ပြတယ်နော်အဟုတ်စီပွဲရဲ့အဲ့ဒီတစ်နေ့လုံးရဲ့ဆော့အများဆုံးရသွားတဲ့ပုံကဟာတောလ်ဟာပဲဖြစ်နေမယ်ဟဇရတ်တလဟာရဒီအလ္လာဟူတာလာအန်ဟူတခင်ဟာအင်မတန်အဝတ်ကြီးပွန်တဲ့သူလည်းဖြစ်ဧည့်သည်ကိုအဲ့ခံရတာတိတ်ဝါဒနာပါတဲ့သူလည်းဖြစ်မဒီနာမှာအခုဧည့်သည်တွေရောက်လာပြီးတချို့ဧည့်သည်တွေတစ်လနေမယ်နှစ်လနေမယ်၆လနေမယ်တစ်နှစ်နေမယ်ဒီဧည့်သည်တွေကိုဘယ်သူတောင်းယူမလဲဆိုရင်အမြဲတမ်းထိတ်ဆုံးကနေတလဟာတခင်ဟာသူတောင်းယူမယ်သူတောင်းယူမယ်ဆိုပြီးဧည့်သည်တွေကိုအင်ခေါ်သွားလိမ့်ရှိဟဇရတ်တလဟာတခင်နဲ့ပတ်သက်ပြီးဖြစ်ရတစ်ခုလာရှိတယ်တရက်မဒီနာကိုနော်ဧည့်သည်၃ယောက်ရောက်လာအဲ့ဒီဧည့်သည်၃ယောက်ကိုဘယ်သူတောင်းယူမလဲ
မိတဲ့အခါကျတော့တွလဟာသခင်လျှောက်ထားတဲ့ကိုရောကျွန်တော်အိမ်ခေါ်သွားပါရစေ။အဲ့ဒီလိုနဲ့အဲ့ဒီ၃ယောက်တွလဟာသခင်ရဲ့အိမ်မှာတည်တယ်နေတယ်။နေနေနဲ့တရက်အဲ့ဒီတယောက်ကအလတ်လမ်းမှာရှဟီဖြစ်သွားတယ်။အဲ့ဒီလိုရှဟီဖြစ်ပြီးတော့တနှစ်လောက်ကြာတော့နောက်အဲ့ဒီတယောက်ကဟာဇတ်တွလဟာရဲ့အိမ်မှာပဲအလားမိတ်ခံသွားတယ်နာမကျန်းဖြစ်ပြီးတော့ဒီဝါကေယာကျွန်တော်တို့ကြားဘူးလေ။နော်ဒီဝါကေယာဟာဟာဇတ်တွလဟာသခင်ကြုံတွေ့ကြရတဲ့ဖြစ်ရပေါ့နော်။ဒီတော့ဟာဇတ်တွလဟာသခင်ဟာမိမိအိမ်မှာမိမိနဲ့အတူနေခဲ့တဲ့ဧဒင်နှစ်ယောက်နော်တယောက်ကအလတ်လမ်းမှာရှိပ်ဖြစ်သွားတယ်နောက်တယောက်ကတစ်နှစ်လောက်ကြာပြီးအေးရပေါ်မှာကွယ်လွန်သွားတယ်နှစ်ယောက်လုံးနဲ့ပတ်သက်ပြီးတော်တော်စိတ်မကောင်းဖြစ်တော်တော်ဝမ်းနေအမြဲတမ်းသတိရနေတယ်အဲ့ဒီလိုနဲ့တည့်ရပါဖြစ်လဲဆိုတော့တွလဟာသခင်ဟာညဘက်အိမ်နေရင်းနဲ့အဲ့ဒီဧဒင်နှစ်ယောက်ကိုအိမ်မှာထဲမှာမြင်မှတ်နော်ဘလို့ပုံစံမြင်မှတ်လဲဂျန္နတ်ကအရှိမတန်းစီနေတယ်ဂျန္နတ်ကအရှိမအဲ့ဒီဧဒင်နှစ်ယောက်ကိုဟာဇတ်တွလဟာသခင်ရောတန်းစီနေတယ်။နော်အဲ့ဒီအခါဂျန္နတ်မှာအရင်ဆုံးဂျန္နတ်ကတကပောက်ကိုဖွင့်ပြီးတော့ဘသူ့အရင်ဆုံးခေါ်လဲ။နော်အေးအပေါ်မှာနာမကျန်းဖြစ်ပြီးကွယ်လွန်သွားတဲ့သူကိုအရင်ဆုံးခေါ်တယ်။ခေါ်တဲ့အခါသူဂျန္နတ်ထဲကိုဝင်သွားတယ်။အင်မတန်မြင့်တဲ့အစဉ်သူရသွားတယ်။ပြီးတဲ့အခါမှာရှဟီးဖြစ်သွားတဲ့သူကိုခေါ်တယ်။သူလည်းပဲဂျန္နတ်ထဲကိုဝင်သွားတယ်။အဲ့ဒီရဲ့အောက်အစဉ်သူရ။နော်နာမကျန်းဖြစ်ပြီးကွယ်လွန်သွားတဲ့သူရဲ့အောက်အစဉ်သူရ။အဲ့ဒီလိုနဲ့တွလဟာသခင်ကသူလေးပဲဂျန္နတ်ကိုဝင်မယ်ဆိုပြီးတော့အဝနာကိုသူသွားတော့เนาะမလာအီကာကပြောတယ်တွလဟာအတင်းရဲ့အလှည့်မရောက်သေးဘူးအဲ့ဒီလိုပြောတော့မှာပဲသူအေဟာကနေလန့်နိုးသွားအဲ့ဒီလိုနဲ့သူတစ်ချက်စဉ်းစားမရဖြစ်เนาะဟိုရှဟီဒ်ကအလတ်လမ်းမှာရှဟီဒ်ဖြစ်သွားတာအလတ်လမ်းမှာအသက်ပြေးလိုက်တာသူကနောက်မှဂျန္နတ်ထဲဝင်ရတယ်เนาะပြီးတော့သူကဂျန္နတ်မှာလည်းပဲဟိုပုဂ္ဂိုလ်ရဲ့အောက်အေဟာထဲမှာကွယ်လွန်သွားတဲ့ပုဂ္ဂိုလ်ရဲ့အောက်ကိုရောက်နေတယ်လေးစားအတမိတ်စီနင်းတော်များခင်ဗျဒီတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရောက်လာတမန်တော်ကိုရှောက်ထားတဲ့ကိုတော့ရှဟီဒီရဲ့တန်ကြာအင်မတန်မြင့်ရှဟီဒီရဲ့အဆင့်အတန်အင်မတန်မြင့်တော့ဒါပေမဲ့ကျွန်တော်အိမ်မက်ထဲမှာဒီလိုတွေ့လိုက်ရတယ်ရှဟီဒီဟာနောက်မှဂျန္နတ်ထဲကိုဝင်ရအဲ့ဒါဘာဖြစ်လို့အဲ့ဒီအခါတမန်တော်မြတ်ကြီးဆလ္လာလာဟူဆလမ်ကအာဒတ်တွလဟာသခင်ကိုပြောပြတယ်ဦးတွလဟာတော့ဒုတိယမြောက်ပုဂ္ဂိုလ်သူဟာတနစ်ထပ်ပြီးဒုနီးယားမှာနေခဲ့တယ်တနည်းထပ်ပြီးဒုနီးယားမှာနေခဲ့တော့အဲ့ဒီတနည်းအတွင်းထဲမှာသူဘလောက်နမတ်တွေဖတ်လိုက်မလဲအဲ့ဒီတနည်းအတွင်းထဲမှာဘလောက်သူကုရ်အန်တီလာဝတ်တွေလုပ်လိုက်အဲ့ဒီတနည်းအတွင်းထဲမှာဘလောက်သူနော်နဖီလ်အီဘာဒတ်တွေလုပ်လိုက်မလဲဘလောက်ဆဒကာတွေလုပ်လိုက်မလဲအရဟတ်သူကိုရှယ်ဒီတီထပ်ပူပြီးအဆင့်မြင့်သွားစေတယ်ဒီအကြောင်းအရာကိုပြောပြရင်းနဲ့ဟာဇတ်မောလာနာပီရ်စ်ဖကာဆကဥရဒူလိုနော်ဇဂဇူလေးတစ်ခုမကူလာလေးတစ်ခုပြောပြနော်ဥရဒူလိုဒီလိုစာလေးတစ်ခုရှိတယ်တဲ့ဂျတ်တက်ခေဆာစ်တပ်တက်ခေချာစ်နော်ဂျတ်တက်ခေဆာစ်ဆိုတာကနော်အသက်တရှူကြံနေရင်လည်းပဲတပ်တက်ခေချာစ်အဲ့ဒီအချိန်ဒီအခွင့်အရေးရှိနေတော့ပဲဒုနီးယားရဲ့တက်တန်းဆိုတာတိတ်တန်မှုရှိတယ်နော်တိတ်တန်မှုရှိတယ်နော်တနည်းပူပြီးနေလိုက်ရတဲ့သူကရှဟီဒီဖတ်ပူပြီးအစဉ်တန်းမြင့်သွားတယ်ဒီတော့ဒုနီးယားရဲ့တက်တန်းဟာနောက်ဆုံးအသက်တရှူလေးပဲကျန်တော့တယ်ဆိုရင်လည်းပဲတက်ရဲ့ chance သူ့အတွက် chance ရှိနေတော့မယ်။နော်သူမက်ဖီရတ်ရသွားဖို့သူအလိုက်ရဲ့နော်အဇာတ်တေအားလုံးကနေလွမြောက်မှုရသွားဖို့သူ့အတွက်တောက်ပါရဲ့ chance ရှိနေသေးတယ်။လေးစားအတဲမိတ်စီနီးနောက်များခင်ဗျာ။ဟာဇတ်ကာအ်ဘ်ဘင်မာလစ်ရာဒီအလာဟူတာလာအန်နုတခင်ဆိုတဲ့ဆွာဘာကြီးတစ်ပါးရှိတယ်။နော်ဒီဆွာဘာဟာကဆဝိုင်တခုမမပါဝင်ခဲ့အဲ့ဒီအတွက်ကြောင့်မလို့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်နော်အလရှိမတ်တခင်ရဲ့အမိန့်နဲ့ဂျပန်40သူမှ50လောက်တိဆွာဘာကြီးကိုပိုင်းကတ်တုတ်ခဲ့တယ်အဆက်အသွယ်ဖြတ်ဖို့အတွက်တမန်တော်အမိန့်ပေးခဲ့တယ်တိဆွာဘာတော်တော်ချီးကျူးခဲ့ရဂျပန်40သူမှ50လောက်နော်လုံးဝအဆက်အသွယ်ဖြတ်ချင်းခံခဲ့ရဘယ်သူမှသူ့ကိုလှည့်မကြည့်တော့ဘယ်သူမှသူ့နဲ့စကားမပြောတော့အဲ့ဒီလိုနဲ့ရ40သူမှ50ညီပြီးသွားတဲ့အခါကျတော့အလတ်ပတ်ကံဒီဆွာပါကာအ်ဘင်မာလစ်တခင်ရဲ့တောက်ပါကိုလက်ခံလိုက်ပြီးဆိုတဲ့တရင်ကောင်းကြရောက်လာအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ချက်ချင်းပဲတယောက်နဲ့လှုပ်ပြီးတော့ကာအ်ဘင်မာလစ်တခင်ကိုသွားပြီးအချောင်းကြခိုင်းလေအဲ့ဒီလိုနဲ့ကာအ်ဘင်မာလစ်တခင်လည်းဝင်းတာတာဝင်းတာပြီးတော့မစဂျီဒ်နဘီကိုပြေးပြီးတော့လာတယ်ကာအ်ဘင်မာလစ်တခင်ပြောပြတယ်ကျွန်တော်မစဂျီဒ်နဘီကိုရောက်တော့မစဂျီဒ်နဘီမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်နဲ့ဆွာဘာတွေထိုင်နေတယ်အားလုံးကဝင်းတာပြီးကျွန်တော်ကိုပြုံးပြီးတော့ကြည့်နေကြတယ်အဲ့ဒီအချိန်ထူးထူးခြားခြားတွလဟာကထလာပြီးတော့ကျွန်တော်ကိုဒီလိုအားရပါးရဖတ်လိုက်တဲ့အဲ့ဒီလိုသူ
ပွေးလိုက်တာအဲ့ဒီလိုဖတ်လိုက်တာကိုကျွန်တော်စဉ်းစားကြည့်ဘရောမမမိနိုင်ဘူးလေးစားအတန်မိတ်ဆွေနေနောက်များခင်ဗျာနော်ဆူလူဒါကတောလာသခင်ဟာအဲ့ဒီလောက်မွာရှရတ်အဲ့ဒီလောက်လူမှုဆက်ဆံရေးအင်မတန်ကောင်းနော်လူတယောက်အားငယ်နေတဲ့အချိန်မှာအဲ့ဒီလူကိုဘလောက်အနာမနေပြီလဲအားပြီလဲအဲ့ဒီလူဘရောမသူ့ကိုမိမှာမဟုတ်တောလာသခင်လည်းအဲ့ဒီအတိုင်းပဲနော်ပြေးပြီးတော့လာပြီးတော့ဖတ်လိုက်တဲ့အခါကျတော့ကာအပင်မာလီသခင်ပြောပြတယ်သူအဲ့ဒီလိုဖတ်လိုက်တာကျွန်တော်စဉ်းစားကြည့်ဘရောမသူ့ကိုမမိနိုင်တော့ဘူးအမျိုးသမီးတယောက်ရှိတဲ့ Ummi Aban လို့ခေါ်တယ်။နော်အင်မတန်ထက်မြတ်တဲ့အင်မတန်ရုပ်ရည်ချွန်မောတဲ့အင်မတန်ဒီရှိအဲ့ဒီအမျိုးသမီးကိုအများကြီးတွားပြီးတောင်းကြ။နော်တခြားသူတွေတောင်းနေတောင်းနေတောင်းနေ။နော်ဒီအမျိုးသမီးမြင်းနဲ့တော်တော်များများယောက်ျားလေးတွေကိုဒါမဲ့တောလဟာသခင်တွားပြီးနေကအတွက်တတောင်းတောင်းတော့ဒီအမျိုးသမီးလက်ခံလိုက်လက်ခံပြီးတော့တောလဟာသခင်နဲ့နော်အင်မတန်သာယာတဲ့အိမ်တော်အေးကိုရှောင်းနှန်းနေတယ်။ဒီတော့တည့်ရက်ဒီအမျိုးသမီးကိုတခြားသူတွေမေးတာပေါ့နော်ဒီလောက်အများကြီးရစ်တာတွေလာတယ်ဒီလောက်အများကြီးကမ်းလှမ်းမှုတွေလာတယ်အားလုံးကိုညင်းပြီးတော့ဘာဖြစ်လို့တော်လားခုမှလက်ခံလိုက်တာလဲဒီတော့ဒီအမျိုးသမီးကပြောပြတယ်ကျမအမှန်ကန်ဆုံးလုပ်ရက်ကိုကျမလုပ်လိုက်တာဘာဖြစ်လို့လဲကျမရဲ့ခင်ပွန်းတော်လားမှာအရေးချင်း6ရက်ရှိတယ်ဒီအမျိုးသမီးကပြောပြတယ်ကျမရဲ့ခင်ပွန်းတော်လားမှာအရေးချင်း6ရက်ရှိတယ်ဟာဇတ်မောလာနာပီရ်ဇุลဖကာဆပ်ကတင်ပြတယ်အဲ့ဒီအရေးချင်း6ရက်ကခင်ပွန်းတိုင်းမှာရှိတင်တဲ့အရေးချင်း6ရက်ပဲဒီတော့ဥမ္မေအဘန်ကပြောပြတယ်ကျမခင်ပွန်းတော်လားမှာအရေးချင်း6ရက်ရှိတယ်အဲ့ဒီ6ရက်ထဲကနံပါတ်1အချက်ကပါလေကျမခင်ပွန်းအိမ်လာရင်အငြင်းတန်းပြုံးပြီးလာလေးရှိတယ်နော်နံပါတ်2ကပါလေအိမ်ကနေတွားရင်လည်းပဲအငြင်းတန်းပြုံးပြီးတော့သူတွားလေးရှိတယ်ဒါဟာတိတ်လို့အပ်တဲ့ကိစ္စဖြစ်တယ်။နော်ကိုယ့်ရဲ့မိသားစုနဲ့တွေ့တဲ့အိမ်ကိုဝင်နေပြုံးပြီးတော့ဝင်မယ်။အိမ်ကနေပြန်ပြီးထွက်တယ်ပြုံးပြီးတော့ထွက်။နော်ဒီတိုင်းပဲတတိယအချက်ပြောပြတယ်။ကျမခင်ပွန်းစီကနေကျမလိုအပ်ချက်တစ်ခုခုအတွက်တောင်းရင်ဘရောမှသူစင်းနဲ့တွန့်တူလေးမရှိဘူး။ဟာဇတ်ပီရစ်ဆပ်ကပြောပြတယ်။ဒါလေးပဲခင်ပွန်းတွေအတွက်လိုအပ်တယ်။ဘလောက်မိသားစုအပေါ်သုံးဆွဲလဲအလားအဲ့ဒီလောက်ပြန်ပြီးပေးတယ်။မိသားစုကိုသုံးဆွဲတဲ့နေရာမှာဘလောက်တွက်ကတ်နေမလဲအလာလဲသူ့ကိုပေးတဲ့နေရာမှာအဲ့ဒီလောက်တွက်ကတ်လိမ့်မယ်ဒီတော့ဇရုဒ္ဓအချက်နော်ဥမ္မေအဘန်ကတင်ပြတယ်ကျမခင်ပွန်းရဲ့ဇရုဒ္ဓမြောက်ကောင်းခြင်းကပါလေကျမကနော်သူ့စီကမတောင်းဘူးဆိုရင်လည်းပဲသူအချင်းအကြာကြီးမဆွဲတာကိုသူ့ဘက်ကနေတိတက်ပြီးကြိုတင်လာပေးလိုက်လေးရှိတယ်နော်ဒါလေးပဲလိုအပ်တယ်ဒီနေ့အများကြီးခင်ပွန်းနေရှိတယ်နော်ဇနီးမတောင်းရင်မတောင်းသလိုပဲထားထားတယ်နည်းနည်းမှအလိုက်တီးတတ်မှုမရှိဘူးတခါတခါဇနီးကချမ်းမာရင်မကောင်းဖြစ်နေတယ်စည်းကမ်းပြနေရတယ်ဒါပေမဲ့ကိုယ့်ဘက်ကနေမမီးမီဘူးငါစည်းကမ်းဘူးဘယ်လောက်ပေးရမလဲနော်ငါချမ်းမာရင်စရိတ်ဘယ်လောက်ပေးရမလဲမတိသလိုပဲနေနေလိုက်တယ်ငါမပေးရရင်ပြီးရောတော့သူဘာနဲ့ပဲကုကုအဲ့ဒီလိုမဖြစ်ရောက်ဒီတော့ဥမေအဘန်းကပြောပြတယ်နော်ကျမခင်ပွန်းရဲ့ဇရုထမြောက်ကောင်းခြင်းကပါလေအကယ်၍ကျမမတောင်းဘူးဆိုရင်လည်းပဲသူအချင်းအကြာကြီးမဆွဲထားဘူးသူကသူတိတက်ပြီးသူလာပေးလိုက်တယ်နော်ပြင်းစမမြောက်ကောင်းခြင်းကပါလေကျမခင်ပွန်းဟာကျမဘာပဲသူ့အတွက်ကောင်းတာတွေလုပ်ပေးလုပ်ပေးသူကျေးဇူးတင်လေးရှိတယ်ကျမကိုကျေးဇူးပြန်ပြီးတော့တင်လေးရှိတယ်နော်ကျမသူ့အတွက်ထမင်းဟင်းချက်ပေးတယ်သူကျေးဇူးတင်တယ်ကျမသူ့ရဲ့အဝတ်တွေရှော့ဖုတ်ပေးတယ်သူကျေးဇူးတင်တယ်ကျမသူ့ကိုခန္ဓာကိုယ်ရဲ့ခစ်မှတ်တွေလုပ်ပေးတယ်သူကျေးဇူးတင်တယ်ဆက်ထမ်းများမျိုးအချက်တင်ပြတယ်ကျမဘက်ကတခုခုအမဖြစ်သွားရင်လည်းပဲတော်တော်များများဆက်ဆံမှသူခွင့်လွှတ်လိုက်လေးရှိတယ်ကျမဘက်ကတခုတခုမှားသွားရင်သူအချင်းမဆွဲထားဘူးသူအဲ့ဒါကိုကျမကိုဘေးအဇတ်မလို့သူကျမကိုအမျက်မျက်ဆက်ဆက်မှာပဲခွင့်လွှတ်လိုက်လေရှိတယ်အဲ့ဒီအတွက်ကျမသူ့ကိုခင်ပွန်းအဖြစ်နဲ့ရွေးချယ်လိုက်တာကျမရဲ့အမှန်ကန်ဆုံးဆုံးပြတ်ချက်ပဲလိစာအတက်မိတ်ဆွေနေနောက်များခင်ဗျာဟာဇတ်တောလ်ဟာရဒီအလ္လာဟ်တာလာအန်နုတခိနဘတ်တဘီတမန်မြတ်ကြီးဆလ္လာလာဟူအလိုင်ဆမ်တလောက်အဖြစ်ဂုံပေးခဲ့တဲ့ဟာဇတ်တောလ်ဟာသခင်ကိုတရက်နော်ဆွာဘာဒီထဲမှာဟာဇတ်ဟဆန်ဘင်ဆာဘစ်ဆိုတဲ့ဆွာဘာရှိတဲ့ဒီဆွာဘာကြီးဟာကဗျာကြီးဆက်တာအင်မတန်တော်တယ်အင်မတန်ကြွန့်ကျင်တယ်ဒီတော့တမန်မြတ်ကြီးကဟာဇတ်ဟဆန်ဘင်ဆာဘစ်ကိုအမိတ်ပေးတယ်အိုဟဆန်ဘင်ဆာဘစ်တောလ်ဟာနဲ့ပတ်သက်ပြီးကဗျာကြီးဖွဲ့စားအဲ့ဒီကဟဆန်ဘင်ဆာဘစ်ကဟာဇတ်တောလ်ဟာနဲ့ပတ်သက်ပြီးကဗျာကြီးဖွဲ့ပြီးတော့နော်မင်ဘာမှာထိုင်ပြီးတော့အဲ့ဒီကဗျာအားလုံးကိုဆုပြခဲ့တယ်ဟာဇတ်တောလ်ဟာရဒီအလ္လာဟ်တာလာအန်နုတခင်ရဲ့ shahadat ဟာဇတ်တောလ်ဟာတခင်ရှဟီဒ်ဖြစ်သွားတမန်တော်ကျူတင်ပြီးတော့လေဒီလိုအမိတ်ရှိခဲ့တယ်နော်ဒုနီယာမှာရှင်တန်သွာလာလှုပ်ရှားနေတဲ့ရှဟီဒီကိုမြင်ချင်လားအဲ့ဒါဆိုရင်တောလ်ဟာကိုကြည်လိုက်ဆိုပြီးတမန်တော်အမိတ်ရှိခဲ့တယ်ဆိုလိုတာကတောလ်ဟာတခင်ရှဟီဒ်ဖြစ်မယ်ဆိုတဲ့ကိစ္စတမန်တော်မြတ်ကြီးဆလ္လာလ္လဟ်အလัยဟိ်ကျူတင်ပြီးတော့ဒီတဲ့တမန်တော်ပါခဲ့တယ်ဟာဇတ်တောလ်ဟာရဒီအလ္လာဟ်တာလာအန်နုတခင်ရှဟီဒ်ဖြစ်သွားဟာဇတ်တောလ်ဟာတခင်ဘယ်လိုပုံစံရှဟီဒ်ဖြစ်လဲဆိုတော့
ဟာဇတ်တောလ်ဟာသခင်ဟာနော်တတ်တော်60နှစ်သုံးမုံ63ဝင်းကျင်မှာနော်ဟာဇတ်အလီသခင်ရဲ့အုပ်ချုပ်နေတဲ့ခေတ်ကာလကျွန်တော်ပြီးခဲ့တဲ့အပတ်အလေဟာဇတ်အလီသခင်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေတင်ပြခဲ့တယ်နော်ဟာဇတ်ဥစမန်သခင်နော်ဟာဇတ်ဥစမန်သခင်အသက်ခံလိုက်ရအရှိဖြစ်သွားဟာဇတ်ဥစမန်သခင်ကိုတတ်လိုက်တဲ့လူတွေကနော်ဟိုဒေတာတစ်ခုကနေတတ်လာတဲ့နော်တိုင်းသူပြည်သားတွေပဲအမှန်တကယ်တော့သူတို့ကဟာဇတ်ဥစမန်ရဲ့အုပ်ချုပ်မှုအောက်မှာနေနေရတဲ့တိုင်းသူပြည်သားတွေနော်ဒါပေမဲ့အဲ့ဒီတဲမှာမူနာဖစ်တွေအများကြီးပါနော်မူနာဖစ်တွေရဲ့တွေးထိုးတယ်လုံဆော်တယ်ယဟူဒီတွေရဲ့တွေးထိုးလုံဆော်မှုနဲ့သူတို့ဟာဟာဇတ်ဥစမန်တခင်ကိုနော်ရက်တော်ကြကြအိမ်ကိုဝိုင်းပြီးတော့ရရဆက်ဆက်သူတို့တတ်ဖြတ်လိုက်ကြတော့ဒီဖြစ်ရကြီးကတော်တော်မဖြစ်သင့်တဲ့ကိစ္စနော်ရုတ်တရက်လုံချန်တာမဟုတ်တီးတန့်စီစဉ်ပြီးတော့စနစ်တကျတတ်သွားတာနော်ရုတ်တရက်လုံချန်ရင်တော့မှဒါနော်တမျိုးတစ်ပုံရှော့ပြီးလို့ရသေးတယ်နော်ဒါပေမဲ့ဒါကတီးတန့်စီစဉ်ပြီးတော့စနစ်တကျစင်ပြေတပြေတတ်သွားတယ်လို့တော့ပြောလို့ရဒါတော့အင်မတန်ဆိုးရွားနဲ့လုံရကြီးပဲဒါတော့ဟာဇတ်ဥစမန်တခင်ရှဟီးဖြစ်သွားတော့ဒီကိစ္စနဲ့ပတ်သက်ပြီးဆွာဘာတွေတော်တော်များများခံစားချက်ဖြစ်ဟာဇတ်ဥစမန်တခင်ကိုနော်ရှဟီးဖြစ်သွားတဲ့သူတွေကိုအရေးယူစေချင်နော်အဲ့ဒီလိုနဲ့ဟာဇတ်ဥစမန်တခင်အခုရှဟီးဖြစ်သွားခီလာဖတ်ရဲ့အရာရာဟာဇတ်အလီတခင်ရဲ့လက်ထဲကိုရောက်လာဒီတော့ဟာဇတ်အလီတခင်ရဲ့လက်ထံမှာဟာဇတ်အလီတခင်နဲ့ဟာဇတ်အမီရ်မူအာဝီယာဟာဇတ်အိုင်ရှာတခင်မတို့အမြင်သဘောထားနဲ့လေးပွဲလွဲခဲ့အဲ့ဒီကွဲလွဲမှုကဘာလဲဟာဇတ်အိုင်ရှာတခင်မဘက်ကတောင်းဆိုတယ်နော်ဟာဇတ်ဥစမန်ကိုတတ်လိုက်တဲ့သူတွေကိုအများဆုံးအရေးယူနော်ဒါလေးပဲမှန်တယ်အရေးယူတဲ့အတီလူတွေကိုဘာကြောင့်လဲဒီလူတွေရဲ့လုံရက်ကတိတ်ဆိုးရွားလွန်အံ့ကြည့်တယ်သူတို့ကိုလွတ်ထားလို့မရဒါဟာဟာဇတ်အိုင်ရှာတခင်မအမီရ်မူအာဝီယာနဲ့ဆွာဘာတချို့ရဲ့တောင်းဆိုမှုဟာဇတ်အလီဘက်ကပြန်စဉ်းစားကြည့်တော့လေတော့မှန်တယ်ဟာဇတ်အလီကဘာပြောလဲဆိုတော့အခုချက်ချင်းဟာဇတ်ဥစမန်ကိုတတ်တဲ့သူတွေကိုအရေးယူရမယ်ဆိုရင်တတ်သွားတဲ့သူကတယောက်နဲ့ယောက်မဟုတ်လူရာနဲ့ချီတယ်ရာနဲ့ချီတဲ့သူတွေကိုချက်ချင်းအခုပြန်ပြီးတော့တတ်ရမယ်ဆိုရင်တိုင်းပြည်မှာပူပြီးရှုပ်ထွေးသွားကုန်လိမ့်နော်သွေးချောင်းတွေအများကြီးစီးသွားကုန်လိမ့်ဒီတော့အင်ပလန်ရှုပ်ထွေးနေတယ်မိုနာဖစ်တွေအင်မတန်မှကိုပဲသွေးထိုးလုံဆောင်မှုတွေလုပ်နေတယ်ဒီတော့ဒီအခြေအနေမျိုးမှာတိုင်းပြည်ရဲ့တရားဥပဒေစိုးမိုးရေးအေဂျင့်တည်ငြိမ်ရေးကိုအရင်ဆောင်ရွက်မယ်ပြီးသွားရင်ဟာဇတ်ဥစမန်ရဲ့အရေးကိစ္စမှာတတ်တဲ့သူတွေကိုဖော်ထုတ်ပြီးတော့နော်သူတို့ကိုအရေးယူမယ်ဒီတော့ဟာဇတ်အလီရဲ့နော်ရိုင်ဟာဇတ်အလီရဲ့အမြင်ကအဲ့ဒီလိုရှိတယ်ဒီတော့ဟာဇတ်အလီဘက်ကကျင့်ရင်လုံးဝမှန်နော်အခုပဲခလီဖာအဖြစ်နဲ့တက်လာတယ်အခုပဲလူပေါင်းညာနဲ့ချီပြီးကိုတည်ရန်ပေးလိုက်တယ်ဆိုရင်တိုင်းပြည်မှာပူပြီးစုပူမှုတွေဖြစ်လာနိုင်စရာအကြောင်းရှိတယ်ဒီတော့ဟာဇတ်အလီကအရင်တည်ငြိမ်အေးချမ်းမှုကိုလုပ်မယ်ပြီးတော့မှဟာဇတ်ဥစမန်ကိုတတ်သွားတဲ့လူတွေကိုအရေးယူမယ်အဲ့ဒီအတွက်ကြောင့်လည်းပဲဟာဇတ်အလီတခင်ဟာနော်အရင်ဆုံးမလုပ်ခဲ့လေမဒီနာကိုနော်ရုံးဆိုင်မြို့တတ်မှတ်ထားရနေကူဖာကိုဟာဇတ်အလီပြောင်းခဲ့တယ်နော်တိုင်းပြည်ရဲ့တည်ငြိမ်အေးချမ်းမှုကိုအရင်ဆုံးစောင့်တည်မယ်ဆိုပြီးတော့ဒီတော့အဲ့ဒီကိစ္စမှာဟာဇတ်အလီတခင်နဲ့နော်တစ်ခါကဟာဇတ်အိုင်ရှာတခင်မှအမီရ်မူယာဝီယာတခင်နဲ့အမြင်သဘောထားမတူခဲ့အဲ့ဒီလိုနဲ့ဂျန်ဂီဂျမလ်ဆိုပြီးဖြစ်ဂျန်ဂီဂျမလ်မှာတစ်ခါမှာဟာဇတ်အလီတခင်ဟာဇတ်အလီတခင်ရဲ့အနောက်မှာလည်းအများကြီးလူတွေရှိတယ်နောက်တစ်ခါမှာဟာဇတ်အိုင်ရှာတခင်မှရှိတယ်ဟာဇတ်အိုင်ရှာတခင်မှရဲ့အနောက်မှာလည်းအများကြီးလူတွေရှိတယ်တို့ပေမဲ့ဟာဇတ်အိုင်ရှာတခင်မကောဟာဇတ်အလီတခင်ကောနှစ်ဖက်လုံးကတိုက်ခိုက်ဖို့အတွက်ဂျန်ဂီဂျမလ်မှာစုံတာမဟုတ်နော်အဓိကကပါလေနှစ်ဖက်တွေးဆုံမယ်ညှိနှိုင်းမယ်နော်နှစ်ဖက်တွေးဆုံပြီးတော့ငြိမ်းချမ်းရေးကိစ္စဆောင်ရအောင်အမေရိကန်ရောဟာဇတ်အိုင်ရှာတခင်မကဂျန်ဂီဂျမလ်ကိုလာချင်တဲ့ဆန္ဒမရှိဟာဇတ်အိုင်ရှာတခင်မကိုတိုက်တွန်းလာတာဘာလို့လဲဟာဇတ်တောလ်ဟာတခင်နဲ့ဟာဇတ်ဇူဘိုင်တခင်နော်သူတို့ကတိုက်တွန်းတဲ့အိုအိုင်အုမ်မုလ်မူအ်မီနင်နော်အုမ်မုလ်မူအ်မီနင်ဟာအားလုံးရဲ့မိခင်ဖြစ်တဲ့ဒီတော့မိခင်တယောက်အနေနဲ့ဒီကိစ္စမှာသွားပြီးတော့ဟာဇတ်အလီကိုသွားပြီးနော်ပြောစရာရှိတာတွေပြောဖို့အတွက်တောင်းဝန်ရှိတယ်အဲ့ဒီအတွက်ဥမ်မူအမီနင်အနေနဲ့ဂျန်ဂီဂျမလ်ကိုသွားတင်တယ်အဲ့ဒီလိုနဲ့ဟာဇတ်အိုင်ရှာတခင်မှလိုက်ခဲ့တယ်ဟာဇတ်အိုင်ရှာတခင်မှလည်းဟာဇတ်အလီတခင်နဲ့ဆုံတယ်နော်ဆုံတယ်ဆုံတဲ့အခါကျတော့ဟာဇတ်အိုင်ရှာတခင်မှကပြောပြတယ်ဟာဇတ်အလီတခင်ကိုဟာဇတ်ဥစမန်ကိုတတ်သွားတဲ့သူတွေကိုအရေးယူတင်တယ်ဟာဇတ်အလီကလည်းပြောပြတယ်ကျွန်တော်လုံးဝအရေးယူမှာပါဟာဇတ်အလီတခင်ဟာဟာဇတ်အိုင်ရှာတခင်မကိုအင်မတန်မှကိုပဲအကရမ်လုပ်ခဲ့တယ်လေးစားသမှုပြုခဲ့ဘလောက်တောင်းလဲဆိုရင်ဟာဇတ်အိုင်ရှာတခင်မလာတာဟာဇတ်အိုင်ရှာတခင်မရဲ့လုံခြုံရေးကိုဟာဇတ်အလီတောင်းယူခဲ့ဟာဇတ်အိုင်ရှာတခင်မရဲ့ပတ်ပတ်လည်မှာ security ဟာဇတ်အလီဘက်ကထားပေးခဲ့
အဲ့ဒီလောက်ဟာဇတ်အိုင်ရှာတခင်မကိုဟာဇတ်အလီတခင်ကအဲ့ဒီလောက်ထိအစ်ဇတ်ပေးခဲ့တယ်ဒါဟာအွမ်မတ်ကမိခင်ကြီးဖြစ်တယ်အဲ့ဒီလိုနဲ့ဟာဇတ်အိုင်ရှာတခင်မဟာဇတ်အလီနဲ့ပြီးတော့ဟာဇတ်အိုင်ရှာတခင်မကပြောပြတယ်ဟာဇတ်ဥစမန်ကိုတတ်သွားတဲ့လူတွေကိုအရေးယူတဲ့ပြီးတော့ဟာဇတ်အလီတခင်ကလည်းဟာဇတ်အိုင်ရှာတခင်မကိုဂတိပေးတယ်နော်ကျွန်တော်ချိန်တဲ့အရေးယူမှာပါကျွန်တော်သူတို့ကိုအရေးယူပြစ်အောင်ယူမှာပါအဲ့ဒီလိုလဲဂတိပေးလိုက်တော့ဟာဇတ်အိုင်ရှာတခင်မလည်းကျေနပ်သွားနော်နှစ်ဖက်လုံးမှငြိမ်းချမ်းမှုရရှိသွားပြည်လည်မှုရရှိသွားအဲ့ဒီပြည်လည်မှုကိုဘသူတွေကအဓိကဆောင်ရွက်တာလဲဟာဇတ်တောလဟာတခင်နဲ့ဟာဇတ်ဇူဘိုင်တခင်ကကြားရဲကနေအဓိကညှိနှိုင်းလာလေးစားအဲ့ဒီမိတ်ဆွေနှောင်းများခင်ဗျာအဲ့ဒီလိုနဲ့အဲ့ဒီပြည်လည်မှုရပြီးသွားတယ်ညမှာနော်ဟာဇတ်အလီတခင်နဲ့အတူပါလာတဲ့အုပ်စုကလည်းဝမ်းသာပြီးတော့စိတ်အေးလက်အေးအိတ်ကုန်ရဟာဇတ်အိုင်ရှာတခင်မနဲ့အတူပါလာတဲ့အုပ်စုကလည်းဝမ်းသာပြီးတော့စိတ်အေးလက်အေးအိတ်ကုန်ရအဲ့ဒီအချိန်မှာမူနာဖစ်တွေကတိတယ်ဟာဇတ်အလီနဲ့ဟာဇတ်အိုင်ရှာတခင်မတော်နှစ်ဖက်တော့အေးချမ်းသွားလို့မဖြစ်ငြိမ်းချမ်းသွားလို့မဖြစ်ငြိမ်းချမ်းသွားရင်ငါတို့အေးယူခံရတော့ငါတို့ကဟာဇတ်ဥစမန်ကိုတတ်ထားတယ်သူဒီတော့ဒီနှစ်ဖက်ကိုငါတို့ပြန်ပြီးတော့ရန်တိုက်ပေးမှာရအဲ့ဒီလိုနဲ့မူနာဖစ်တွေကဘာလုပ်လဲညအချိန်ကြီးမှာတော့ဟာဇတ်အလီရဲ့တော့အုပ်စုတွေနားနေတဲ့ကန့်တွေရှိတယ်အဲ့ဒီကန့်တွေကိုသွားပြီးမီးရှို့တယ်နောက်တစ်ဖက်မှာဟာဇတ်အိုင်ရှာတခင်မရဲ့အုပ်စုတွေနားနေတဲ့ကန့်တွေရှိတယ်အဲ့ဒီမှာသွားပြီးမီးရှို့တယ်အဲ့ဒီလိုမီးရှို့လိုက်တော့တစ်ဖက်ကလည်းပါထင်နေဒါတတ်တမန်ငင်းချမ်းရင်ယူထားရဲ့သားနဲ့ငါတို့ကိုအလစ်မှလာတိုက်တာနောက်တစ်ဖက်ကလည်းပါထင်နေဒါတတ်တမန်ငင်းချမ်းရင်ယူထားရဲ့သားနဲ့ငါတို့ကိုအလစ်မှလာတိုက်တာအဲ့ဒီလိုမီးတွေလောင်လို့ရတဲ့အချိန်မှာနှစ်ဖက်လုံးကိုထိမ့်မရတော့ဟာဇတ်အလီတခင်လည်းတည်တယ်ဒါဟာမူနာဖစ်တွေရဲ့လုံရက်ဟာဇတ်အိုင်ရှာတခင်မလည်းတည်တယ်ဒါဟာမူနာဖစ်တွေရဲ့လုံရက်ဒုပိမဲ့လည်းပဲအနောက်မှာပါမူနာဖစ်တွေကဟိုဘက်မူနာဖစ်ကောဒီဘက်မူနာဖစ်ကောကဆွတာပေါ့တော့ဒါခံလို့မရဘူးဒါပြန်ပြီးတိုက်ရမယ်ပြန်ပြီးချရမယ်အဲ့ဒီလိုနဲ့နှစ်ဖက်ရဲ့ကြားမှာတိုက်ခိုက်မှုတွေဖြစ်သွားတယ်ဟာဇတ်အလီတခင်လည်းတားတယ်ဟာဇတ်အိုင်ရှာတခင်မလည်းတားတယ်တားတဲ့ကြားတဲ့ကဘလို့မှထိမ့်လို့မရတော့ဘူးမူနာဖစ်တွေရဲ့လုံးစုံမှုတွေကအင်မတန်အားကောင်းနေတဲ့ဒီတော့မူနာဖစ်တွေကဟာဇတ်တောလဟာတခင်နဲ့ဟာဇတ်ဇူဘိုင်တခင်ကိုအညှို့ထားတော့သူတို့ကြောင့်ငြိမ်းချမ်းသွားနော်သူတို့ကငိမ့်ချအောင်လာလုတ်တိုက်လိုက်တဲ့သူတွေအဲ့ဒီလိုနဲ့မူနာဖစ်တွေဟာအဲ့ဒီမှာပဲပါလို့လေဟာဇတ်တောလဟာတခင်ကိုမူနာဖစ်တွေရှဟစ်လုပ်လိုက်တဲ့ဟာဇတ်တောလဟာတခင်အဲ့ဒီမှာရှဟစ်ဖြစ်သွားတယ်ဒါဟာဇတ်တောလဟာတခင်ရှဟစ်ဖြစ်သွားတဲ့ဖြစ်ရလေးကိုကျွန်တော်တင်ပြတာဖြစ်တယ်လေးစားအဲ့ဒီမိတ်ဆွေမျိုးနောင်များချက်ဒီပြီးတော့ဟာဇတ်တောလဟာတခင်ရဲ့အကြောင်းကတော့နော်ဒီလောက်လေးကျွန်တော်ကြည့်ခဲ့တယ်ပြီးတော့ဒါလေးကိုကျွန်တော်ပြန်ပြီးတော့တင်ပြ